ပန်ကောက်မှာနိုင်ငံခြားသားတွေအများဆုံးတွေကတစ်ခုဖြစ်တဲ့တရုတ်တန်းချိုင်းနာတောင်ကိုရောက်နေရပဲဖြစ်ပါတယ်။ချိုင်းနာတောင်ရဲ့လမ်းဘေးဝရံနှစ်ဖက်လုံးမှာနာမည်ကြီးစားသောဆိုင်တွေမုန်တန်းတွေအပြည့်ပါပဲ။ဆိုင်တွေအားလုံးကသူရတာနဲ့သူစားလို့ကောင်းသလိုညနေ 9:00 လောက်ကနေညမိုးချုပ်တဲ့အထိလူတွေလည်းကြိတ်ကြိတ်တို့ပါပဲ။ဒီနေ့ဆွေစင်တို့သွားစားမဲ့ဆိုင်ကတော့ဝက်သားနဲ့ပတ်သက်ပြီးတော့နာမည်ကြီးတဲ့ဆိုင်တွေကတဆိုင်ပဲဖြစ်ပါတယ်။ဒီဆိုင်မှာ Wellness to ဝက်သားပါ၊ဝက်မီစုပြော၊ဝက်နံယူ၊ဝက်နံခင်နေပေါ့နော်။ဝက်နဲ့ပတ်သက်တဲ့တော်တော်များများတွေရသလိုဘဲခင်တို့တူဟူပြောတို့ဖတ်ထုတ်တို့တီးဆုံရပောင်းတို့ပေါ့နော်ဒါတွေလည်းရပါတယ်ဒီနာမည်ကြီးတာကတော့ Roll Noodle လို့ခေါ်တဲ့ဆံပြားလိပ်ပေါ့နော်ဝက်ကလီစာတို့ဝက်နံယိုးတို့ဒီဝက်နံခင်တို့ ਨੇ တွဲစားရတဲ့စုပြုတ်ကတော့နာမည်ရှိပါတယ်ပုံမှန်အားဖြင့်ဒီဆိုင်ကစားဖို့အတွက်ပေါ့နော်တန်းစီပြီးတော့စောင့်ရတဲ့ဆိုင်တွေမှာပါတယ် review တွေလည်းကောင်းတယ်ဈေးလည်းအရင်မကြီးတဲ့အတွက်ကြောင့်မလို့လာစားရတဲ့သူတွေများတယ်ဒါမဲ့ဒီနေ့ကတော့ကန်ကောင်းပြီးတော့စောင့်စရာမလိုဘဲနဲ့စားခဲ့ရပါတယ်ဒီဆိုင်လုံးကလည်းမြန်မာဝန်ထမ်းတွေဖြစ်တဲ့အတွက်ကြောင့်မလို့မြန်မာလိုပြောပြီးတော့လဲမာလို့ရပါတယ်။ဒီဆိုင်မှာအရေးကြီးတာကစကန်နဲ့လုံးဝရှင်းလို့မရပါဘူး။ cash only ပဲရှင်းလို့ရတဲ့အတွက်ကြောင့်မလို့ဆွေဆွေတို့လိုမျိုး cashless သုံးနေချာသူတွေဆိုရင်ပေါ့နော်ပတ်စံကျူထုတ်ထားဖို့မှာချင်ပါတယ်။ရရေးစားပြီဆိုတော့ဟိုကြီးတီကြီးလမ်းလျှောက်ရင်းနဲ့ကင်းမွန်နဲ့ရေပွဲကင်းသွားဆောင်ပါပဲဖြစ်ပါတယ်ဒီဆိုင်ကကြိတ်ကြိတ်တူးပြီးတော့အမြဲတမ်းလူစီနေတဲ့ပြီးတော့တန်းစီပြီးတော့ဆောင်ရပါတယ်တရုတ်တန်းရောက်တိုင်းမဖြစ်မနီသွားဆောင်ရမယ့်ဆိုင်ဒီဆိုင်လေးဖြစ်ပါတယ်ကိုလေးရောက်တဲ့အခါကိုစားချင်တာကိုတခါတည်းမှပတ်စံရှင်ပြီးရင်တိုကင်စာရွက်လေးပြန်ပေးပါတယ်။ကိုမထားတဲ့အကင်ရရင်စာရွက်လေးပြပြီးတော့ရွှေရုံမဲပေါ့နော်။သူ့ရဲ့ကင်းမုန်နဲ့ရေဘွဲတွေကလည်းလက်ဆက်တယ်။ဝါလိုက်တဲ့အခါတည်းမှတထုပ်ထုပ်နဲ့အရသာရှိတယ်။သူ့အချင်းရလေအချူကြကြရောဆက်ထားတဲ့အတွက်ကြောင့်မို့ချင်းချင်းဆက်ဆက်နဲ့စားပြီးရနဲ့ပွင့်ထွက်သွားလာအောင်အရသာပြေဆုံးပါတယ်စတရီးဖူဆိုင်လေးတွေအပြင်တရုတ်စားသောက်ဆိုင်အကြီးတွေလည်းရှိပါသေးတယ်။လူတရုတ်တိုင်းစီတရုတ်အဆမ်မုံလူမာလာနဲ့ပတ်သက်တဲ့ဆိုင်လေးတွေလည်းရှိသေးရပါတော့။ဒါကြောင့်မလို့အစားချစ်သူတွေဓာတ်ပုံရရှိနေသူတွေအတွက်ပန်ကောင်းရောက်ရင်တော့ကိုတော့တင်တဲ့နေရာတစ်ခုပဲဖြစ်ပါတယ်။ဆိုရတဲ့အတိုင်းနောက်ထပ်ဘက်ဆိုင်တွေကိုသစားမလဲဆိုတာကိုရောဆက်လက်ပြီးတော့စောင့်ကြည့်ပေးပါအောင်ရှင်။